3 years full time မှာ 3 နှစ် full time အပြည့်တက်ရပါမယ်ပထမနှစ်မှာ ဒီ nursing နဲ့ pharmacology နဲ့ပတ်သက်တဲ့ fundamental တွေ introduction နေတင်မှာဖြစ်ပြီးတော့ ဒုတိယနှစ်မှာတော့ ဒီ mental health nursing တွေ palliative care တွေ ပြီးတော့ care for expectant mothers တွေ အဲ့ဒါတွေသင်ရမှာဖြစ်တယ် year 3 မှာ ဆိုလို့ရှိရင်တော့ life threatening condition တွေ care for patient in a hospital setting စတဲ့ဟာတွေသင်ရမှာဖြစ်တယ် သူကဒီ first year နေစပြီးတော့ဒီ 3 နှစ်လုံးမှာသူက clinical attachment ကို 43 weeks ပါပါတယ်နော် ကုန်ကျစရိတ်အနေနဲ့ကတော့ဒီ international student ဆိုလို့ရှိရင် $1,000 တစ်သောင်းဝန်းကျင်လောက်ကြမယ်ပေါ့နော် ကျွန်မထင်တာတော့ တစ်နှစ်ကို တစ်သောင်းဝန်းကျင်ဖြစ်ပါလိမ့်မယ် ဒီ course အပြီးဆုံးတော့ 3,000ဝန်းကျင်လောက်ကြမယ်လို့ထင်ပါတယ် နောက်တစ်ခုကတော့ Nanyang Polytechnic ကပြီးရဲ့ diploma in nursing မှာ သူကလည်း 3 နှစ် full time တက်ရပါမယ် ကုန်ကျစရိတ်အနေနဲ့ကတော့ international student အတွက်ဆိုလို့ရှိရင် $1,000 တစ်သောင်းကျော်လောက်ကုန်ပါမယ် အခြား application fees တွေ enrollment fees တွေ ရှိကောင်းရှိနိုင်တယ်ပေါ့နော် non tuition fees တွေ ရှိနိုင်ပါတယ် နောက်တစ်ခုကတော့ National University of Singapore NUS ကအဲ့တင်နေ bachelor in science nursing ဆိုတဲ့ course လေးပဲဖြစ်ပါတယ် သူကလည်း 3 နှစ် full time တက်ရပါမယ် ဒီနောက်ကိုတက်ပြီးရခါမှာ honors ထပ်ပြီးယူမလားမယူဘူးလားဆိုတာကတော့ option နဲ့ပါပေါ့နော်ကိုယ့်ပေါ်ပဲမူတည်ပါတယ် international student ဆိုလို့ရှိရင်တော့ တစ်နှစ်ကို $1,000 1,900ဝန်းကျင်လောက်ကြပါမယ် နောက်တစ်ခုကတော့ Singapore Institute of Management SIM ကပေးတဲ့ Bachelor of Nursing Post Registration of Honours course ပေါ့နော် သူကတော့ဒီ 1 to 2 year post registration degree ဖြစ်တယ် 2 years from an honours degree ဖြစ်တယ် သူကပတ်တိုင် basic နဲ့လည်းတက်လို့ရတယ် ဒီ SMB Singapore Nursing Board ကအသိမှတ်ပြုတဲ့ course လည်းဖြစ်တယ်ပေါ့နော် ဒါမဲ့ သူကတော့ဒီ SMB မှာ like registration ရပြီးသား သူ ဒါမှမဟုတ်လို့ရှိရင်လည်း အရင်ပေါ့နော် poly တွေကနေ diploma ပြီးသားသူတွေပဲ တက်လို့ရမယ်ပေါ့နော် အရင် diploma ကိုထပ်ပြီး top up လုပ်တဲ့သဘောမျိုးပေါ့နော် ဒီတိုင်းကိုက nursing နဲ့ပတ်သက်ပြီး diploma တွေ degree တွေမရထားတဲ့သူတွေဆိုလို့ရှိရင်တော့ join လို့မရဘူးပေါ့နော် သူရဲ့ course fees ကတော့ $1,000 2,600ဝန်းကျင်လောက်ရှိပါတယ် နောက်တစ်ခုကတော့ဒီ Niang Academy Bachelor of Science in Nursing with Honors top up course ပေါ့နော် သူကတော့ 2 နှစ်ကို part-time တက်လို့ရတယ် honors ထပ်ပြီးယူတာမယူတာ option နဲ့ပေါ့နော် သူက SNB Singapore Nursing Board ရဲ့အသိမှတ်ပြု course လည်းဖြစ်တယ် and သူက အရင် diploma ရပြီးသားသူတွေ polytechnic က diploma ပြီးသားသူတွေပေါ့နော် ပြီးရင်ဒီ လက်ရှိ Singapore Nursing Board မှာ register လုပ်ထားတဲ့သူတွေ အဲ့လိုလူတွေပဲ join လို့အဆင်ပြေမယ်ပေါ့နော် ဒီ program fees အနေနဲ့ကတော့ ဒီ $1,000 2,800ဝန်းကျင်လောက်ကြပါမယ် နောက်တစ်ခုကတော့ SIT ပေါ့နော် Singapore Institute of Technology ရပြီးရဲ့ Bachelor of Science with Honors in Nursing top up course ပေါ့နော် သူကတော့ 2 နှစ်ကို full time တက်ရမယ် ဒီ SMB ကအသိအမှတ်ပြု course လည်းဖြစ်တယ် ဒါပေမဲ့ applicant က SMB က register ရပြီးသား nurse ဖြစ်ရမယ် ပြီးလို့ရှိရင် အခြားပေါ့နော် သူဒီ diploma အရင် diploma တွေမှာ GPA 3မှတ်နဲ့ အထက်ဖြစ်ရမယ်လို့ပါတော့ အဲ့လိုလိုအချက်လေးရရှိမယ်ပေါ့နော် အသေးစိတ်ကို ကျွန်မ website link နေထားတာပေးပါတယ် အဲ့ဒီမှာဝင်ပြီးတော့ကြည့်လို့ရပါတယ် course fees အနေနဲ့ကတော့ तू ကတော့ SIT က course တော်တော်များများ အရန်စီးကြီးရယ်ပေါ့နော် international student အတွက်ဆိုလို့ရှိရင် $1,000 5,000 ခွဲလောက်ကြပါမယ်ရှင် နောက်ထပ် course တစ်ခုကတော့ Kaplan ပေါ့နော် Kaplan ကပေးတယ် Bachelor of Nursing top up post ပေါ့နော် သူက 2 နှစ်ကို part-time တက်လို့ရတယ် သူကလည်းဒီ Singapore Nursing Board ကအသိအမှတ်ပြုထားတဲ့ course ဖြစ်တယ် သူကလည်းဒီ part-time top up course ဖြစ်တဲ့အတွက်ကြောင့်မလို့ လက်ရှိ SMB မှာ register လုပ်ထားတဲ့ nurse ဖြစ်ရမယ် ပြီးလို့ရှိရင် အရင်ဒီ diploma တွေ degree တွေ ရထားရမယ်ပေါ့နော် course fees ကတော့ $1,000 2,000ဝန်းကျင်လောက်ရှိပါမယ် နောက်တစ်ခုကတော့ဒီ MDIS ပေါ့နော် Management Development Institute of Singapore အဲ့ဒီကနေပေးတယ် Bachelor of Science Nursing top up post ပါ 2 year part-time course ဖြစ်တယ်ပေါ့နော် သူကလည်းဒီ SMB မှာ register လုပ်ထားပြီးသား nurse ဖြစ်ရမယ်ပေါ့နော် ဒီ course fees အနေနဲ့ကတော့ tuition fees က $1,000 2,000ဝန်းကျင်လောက်ရှိမယ် non tuition fees အခြား application fees တို့ enrollment fees တို့စသဖြင့်ပေါ့နော် အဲ့ဒါတွေကတော့ 2,000ဝန်းကျင်လောက်ရှိပါမယ်ပေါ့နော်